မင်္ဂလာပါ။ဇန်သစ်ကြော်ညာတစ်စိမ့်ရိုင်းနေကွန်ပျူတာစပန်းထုတ်လုပ်ငန်းကနေပြီးတော့ကြိုးဆိုးလိုက်ပါတယ်။အခုဒီသင်ခန်းစာလေးကိုကျွန်တော် T-shirt design idea tutorial 006 part 1 လို့နာမည်ပေးထားပါတယ်။ဟုတ်ပြီ။အဲ့တော့ကျွန်တော်ပြုလုပ်မဲ့လေ့လာမဲ့လေ့ကျင့်ခန်းလေးကတော့ဒီ design လေးဖြစ်ပါတယ်။အဲ့တော့ကျွန်တော် find new ကျွန်တော်အကျယ်17လက်မအမြင့်8လက်မ5 size လေးတခုခေါ်လိုက်မယ် background ကိုကျွန်တော်အမဲရောင်လေးဖြည့်ထားလိုက်မယ် regular mark 2နဲ့ down mask 2 gun selection လေးတခုယူမယ်အဲ့ဒီထဲမှာကျွန်တော် vigo ရောင်လေးဖြည့်လိုက်မယ်ဖြည့်ပြီးရအောင်သူ့ကို effect တစ်ခုသုံးနေတယ် filter ထဲကနေပြီးတော့ pixel light color half tone color half tone နဲ့ပါ radius မှာကိုလိုချင်တဲ့နော်သူက half tone လို့ခေါ်တဲ့စဝိုင်းလေးတွေဖန်တီးပေးမှာဖြစ်တယ်စဝိုင်းလေးတွေဖန်တီးမယ်ဆိုတော့ဒီမှာကိုလိုချင်တဲ့အဝိုင်းရဲ့အရွယ်အစားသတ်မှတ်တယ်channel မှာ degree အတူတူထားလိုက်ပါတယ်အဲ့ဒီမှာကျွန်တော်တို့ရလို့တဲ့ဒီလိုစဝိုင်းလေးတွေရလာမှာဖြစ်တယ်အဲ့ဒီစဝိုင်းလေးတွေကိုအဖြူနဲ့အမဲကိုပြောင်းပြန်ဖြစ်သွားအောင်လို့ control နဲ့ eye နဲ့ကိုနှိပ်လိုက်တယ် control နဲ့ eye နဲ့ကိုနှိပ်လိုက်တဲ့အခါမှာအဖြူရောင်ကအမဲရောင်ဖြစ်သွားတယ်အမဲရောင်ကအဖြူရောင်ဖြစ်သွားတယ်ဒီထဲမှာပါဝင်တဲ့အမဲတွေကိုကျွန်တော်ဖြောက်ချင်တယ်။မဂျေဝန်တူနှိပ်ပြီးတော့အမဲကိုပလစ်နေမယ်။မနှိပ်ခင်မှာကွန်တီဂွတ်ကိုဖြုတ်ထားမယ်။မန်ချစ်ဒီမှာဖြုတ်ထားရမယ်။အမဲကိုကလစ်နှိပ်တယ်။ဘာကြောင့်မန်ချစ်ကိုဖြုတ်တယ်လဲ။ရှိသမျှသောကလစ်နှိပ်လိုက်တဲ့အရောင်တွေအားလုံးကိုဖျက်ချင်လို့ပြီးရင်ဒလီကိုနှိပ်လိုက်ပါတယ်။အဲ့မှာဘာကြံလဲဆိုတော့အဖြူရောင်စဝိုင်းလေးတွေပဲကြံမယ်။ဒါကိုကအတိတာထင်ရှားအောင်လို့တခြားရောင်တစ်ခုဖြစ်ကြည့်။အဖြူရဲ့နောက်ွယ်မှာအောက်က background ရောင်ပဲမြင်နေရမှာဖြစ်တယ်။ဒါဆိုရင်မှန်နေ။ဟုတ်ပြီအမဲရောင်ပြန်ပြီးတော့ခဏပြန်ဖြည့်မယ်။ဆက်ပြီးတော့ကျွန်တော်ဘာလုပ်အောင်လဲ down mask 2ကံပင်ရှိရှိလေးတခုလုပ်လိုက်မယ်အဲ့ဒါလေးကိုကျွန်တော်6ခု control order တည်ဒါလေးကိုပြီးရင် control order shift တည်ဒီက6အဲ့တော့ဒီကောင်လေးကိုကိုက control D နေပြီးတော့ကျွန်တော်ဒီဘက်ဒီချဲယူလိုက်မယ်တကယ်မိမိရဲ့ဟောဒီ rectangle ရှေ့လေးအားချဲသွားတယ်ထင်ရင်နည်းနည်းတော့ပိန်လိုက်အောင်မယ် control Dပြန် control order d တရာလောက်ယူလိုက်ပြီ control order shift d 3 4 5 6ခုလို့ကျင်တယ်အဲ့ဒီ6ခုရပြီဆိုရင် control d နှိပ်မယ် control p ပြီးတော့ဒူလေးကိုဒီဘက်ကိုရှာလိုက်တယ်ဒါလေးကိုလည်းဒီဘက်ကိုနည်းနည်းလောက်ဒီနေထားလေးတော့ပြန် right click select ဖြုတ်ပြီးတော့ right click make selection အားလုံးကိုဖြတ်မယ် selection ပြီးပြီးတော့ delete နေမယ် selection ပြန်ဖြုတ်ထားမယ်
control နဲ့ r နဲ့ကိုနှိပ်တယ်ပေဒံလေးကိုဖွင့်လိုက်တယ်ကိုင်လန်းလေးတစ်ချောင်းဆွဲလိုက်တယ်အဲ့လိုဆွဲပြီးကျွန်တော်ဘာလုပ်မလဲအဲ့လိုဆွဲပြီးတော့ကျွန်တော်ဒီဘက်ချမ်းကိုဖြတ်မယ်ပန်တူးသုံးလိုက်မယ်ဒီမြင်းပေါ်မှာပဲဖြောင်းဖြောင်းလေးရှစ်ဖို့ဖြီးပြီးတော့ဆွဲတယ်ပြီးရင်တခုချားစီဒီဘက်မှာလည်းအဲ့တိုင်းကလင်းနေတယ်ရှစ်ကိုပြပြနေတယ်ဒီလိုတခုချားစီဟိုင်းဘက်မှာလည်းအဲ့တိုင်ကလင်းနေတယ်ရှိပူပီပီနေတယ်ပီအန်ဒီဘက်ဆုံးဆုံးကလင်းနေတယ်ဒါရီပီပီဆိုရင် selection ပြောင်းမယ် right click make selection okay ပီအန်ဒီ layer 1ကိုဖြတ်မယ် deleteအဲ့နော် selection ဖြုတ်မယ်ဆက်ပြီးတော့ဒီကောင်လေးဒီကောင်လေးကိုလည်းဒီအကွာဝေးလေးနဲ့အပေါ်တက်သွားတဲ့အကွာဝေးလောက်လေးကိုချိန်အောင်မယ်အတန်ကလေးမှတ်လိုက်တယ်အောက်ဘက်ကိုလာမယ်အောက်ကဒီနဲ့အောက်နံမိတ်နဲ့အဆုံးနဲ့တိုက်တာလေ guideline လေးယူလိုက်မယ် okay ဟုတ်ပြီဒီနားလေးကိုဖြတ်မယ်ပန်တူးရွေးတယ် click နှိပ်တယ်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  selection ပြောင်းနေတတိနေတယ်အဲ့ဒီတိုင်းပဲဒီဘက်မှာလည်းတကူချာဆလရှင်ပြောင်းတယ်တတိနေတယ်ဒီဘက်မှာလည်းအဲ့လိုပဲကလင်းနေတယ်ရှစ်ကိုပြီးပြီးတော့နေတယ်ဆလရှင်ပြောင်းတယ်တလီနေတယ်ဒီလိုနေထားလေးပေါ့ဟုတ်ပြီဒီပုံစံလေးအပေါ်ဘက်နည်းနည်းတော့ထပ်ဖြတ်ခြင်းတွေနည်းနည်းတော့တူလာအောင်တလီအောက်ဘက်ကလည်းနည်းနည်းများသွားတယ်ဒါကလာမကွီတူဆွဲပြီးတော့သူ့ကိုဆွဲနေတဲ့နေရာရွှေ့ခြင်းစပေးပါဖိပြီးရွှေ့လို့ရမယ်။ဟောဒီအချိုးလေးအရင်လှုပ်လိုက်တယ်။ဟုတ်ပြီ။အဲ့တော့ဒါကကျွန်တော်အပိုင်း1ဖြစ်ပါတယ်။အဲ့တော့ဒီတင်ငန်းစာကိုကျွန်တော်ဘယ်ကနေပြီးတော့ပြုလုပ်လဲဆိုရင်စံတဲ့တောင်ရစေးရိုင်းနဲ့ကွန်ပျူတာစက်ကြီးပန်းထိုးလုပ်ငန်းနေပြီးတော့တင်ဆက်ခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့လိပ်စာလေးကတော့35လမ်းရှေလီရှင်ကားကြာမန္တလေးမြို့ဖြစ်ပါတယ်ဖုန်းနံပါတ်0590 60169အင်ဂျီစရိုက်ချင်တာပဲဖြစ်ဖြစ်ကွန်ပျူတာချီတိုးချင်တာပဲဖြစ်ဖြစ်ဒီဇိုင်းဆွဲရနေစတင်အစားဆုံးဆောင်ရွက်ပြီးတော့လုပ်ဆောင်ပေးပါလေ။မန္တလေးမြို့ကဖြစ်ပါလေ။ဟုတ်ပြီ။အဲ့တော့အခုကျွန်တော်ဒီတင်ကန်းစာအပိုင်း1ရဲ့နောက်ဆက်တွဲအပိုင်း2ကိုကျွန်တော်ရဲ့ page ကို message ပို့ပြီးတော့ဒါခါ
ားမယ်တောင်းယူနိုင်ပါတယ်ဒေါင်းလုဒ်လင့်ကိုချပေးမှာဖြစ်ပါတယ်အဲ့တော့သင်ခန်းစာလေးကိုတေးလာပြီးတော့ပညာတိုးတက်ပါစေ